ရန်ကုန်မြို့တော်စီမံသားရေးကော်မတီဝင်အဖြစ်ရွေးခန့်ရင်အဂရိလိုက်စားမှုတွေကင်းရှင်းအောင်လှုပ်ဆောင်သွားမယ်လို့ကိုယ်စားလှယ်လောင်းအဖြစ်ရွေးခန့်ရတဲ့အခါမှာဒီလိုဖြစ်ရတွေကင်းအောင်လှုပ်ဆောင်သွားမယ်လို့ဒီစမှာစလီရနေ့ကအော်ခေဟိုတယ်မှာပြုလုပ်တဲ့ရန်ကုန်အနောက်ပိုင်းခရိုင်ကိုယ်စားလှယ်လောင်းနဲ့မြောက်ပိုင်းခရိုင်ကိုယ်စားလှယ်လောင်းတို့မှာတရင်မီဒီယာသမားများမိတ်ဆက်ပွဲမှာ
ဒီလိုလှုပ်ဆောင်ချက်တွေအပြင်ရွေးကောက်ပွဲဝင်ဖို့ပြည်သူ့ချပြခဲ့တဲ့ရည်ရွယ်ချက်တွေအတိုင်းကောမဒီဝင်တက်တန်းမှာမလှုပ်ဆောင်နိုင်ခဲ့ရင်တော့ကောမဒီဝင်အဖြစ်ကနေရက်စဲတဲ့အခါမှာလဲဒီရည်ရွယ်ချက်တွေအတိုင်းဆက်လှုပ်သွားမယ်လို့အဲ့ဒီကိုယ်စားလှယ်လောင်းတွေကပြောပါတယ်မှတ်မှတ်ရတဲ့ချက်တွေလက်တော့ကနေစဉ်းစဉ်းလေးကောင်းပါတယ်ဒါဆိုမြို့တော်ဆောင်တိုင်းကောင်းတွေကလုပ
你就是直接不要跳舞了，嗯，这个路啊，不管哪里啊，这个路啊，哪边啊，这个路啊，一直，就是直接不要跳舞了，老板，你是连啥也搞不懂，什么关系？我气的，我不喜欢，我的妈！像我们牛老视频，大家也顾着来浪一票。还要先表妹顾着来浪物业哈，开下人肋骨一段，不过身东身的血污，开下